့ဆီလကွန်ပရိသတ်ကြီးတို့ဒီတစ်ပတ်တင်ဆက်ပေးခြင်းနဲ့ International Selling News ကဏ္ဍမှာဆိုရင် Justin Bieber ကိုရီဆာဟောင်းကလေးမေကာရာရှင်ကြီးမဆီပြန်မသွားမှာဆိုရင်ဒီ Harley Davidson ကြောင့်ကိုတင်ဆက်ပေးပါမယ်Justin Bieber ရဲ့ဆက်ဆက်ထားတဲ့မိန်းကလေး Harley Davidson က Justin နဲ့ပတ်သက်ပြီးတော့အချိန်မှာရတဲ့မအေးပဲနဲ့စိုးရိမ်ပူပန်မှုတွေနဲ့တော့ကရောက်နေပါတယ်။ဘာဖြစ်လို့လဲဆိုတော့အချိန်မှာအရန်ဆုံပြီးတော့အရန်ဆန်းပွင့်နဲ့ Justin ရဲ့ရီဆာဟောင်းအမိုက်စာမိန်းကလေးတွေနဲ့ပတ်သက်တဲ့ဆက်ဆံရေးကြောင့်ဝင်ဖြစ်ပါတယ်။အခုလည်း Justin ရဲ့ရီဆာဟောင်းဖြစ်ခဲ့မှုတဲ့ကာဒါရှန်ညီမအကောင့်တေကာဒါရှန်ရဲ့လက်ထဲကိုချစ်သူဖြစ်သူ Justin Bieber ပြန်မသွားမှာကို Harley တယောက်စိုးရိမ်ပူပန်နေပါတယ်။အမေရိကန်ရုပ်သံကြွယ်ပွဲအနာမဲကျော် model ကောင်းတဲ့ကာဒါရှန်ကလက်ရှိအချိန်မှာဆိုရင်ချစ်သူမရှိဘဲနဲ့တယောက်တည်းဖြစ်နေခဲ့လို့သူမအနေနဲ့ရီဆာဟောင်း Justin စီကိုပြန်လဲပတ်သက်လာမှာကိုစိုးရိမ်ပူပန်နေတာဖြစ်တယ်လို့ Radar Online သတင်းတွေကနေတင်ပြထားပေါ်ပြထားပါတယ်။အသက်39နှစ်အရွယ်ရှိတဲ့ကလေးသောင်းယောက်မိခင်ကောင်းတဲ့ကာဒါရှန်ကသူမရဲ့ချစ်သူအသက်25နှစ်အရွယ်အမျိုးသားဂျောင်းဘတ်ဂျီမာနဲ့လမ်းခွဲပြတ်ဆဲခဲ့တာဆိုရင်နှစ်ပတ်ကြာမြင့်ခဲ့ပြီလည်းဖြစ်ပါတယ်။ဒါကြောင့်မို့လို့ကောင်းနေကသူမရီဆာဟောင်း Justin Bieber နဲ့ပတ်သက်ပြီးတော့ရင်ခုန်ဆိတ်လုံချမှုတွေပြန်လည်ဆက်တည်လာနိုင်တယ်လို့သတင်းရင်းမြစ်တွေက Radar တို့ပြောကြားထားပါတယ်။ Radar သတင်းတွေရဖော်ပြချက်အရာအသက်24နှစ်အရွယ်ရှိတဲ့ Canadian နာမည်ကြီးအဆိုတော် Justin Bieber ကသူ့တဲ့အသက်အများကြီးကြီးတဲ့ကာနာရှယ်မိသားစုတွေကညီမတအူးနဲ့လွန်ခဲ့တဲ့2017ခုနှစ်တုန်းကချစ်ကြိုက်ခဲ့ကြဘူးလို့လည်းသိရပါတယ်။